Glava, Dini, teacher Sherry Lopichin, thing as Aliga, Jivaro, Kinkana, Taburima, Comma Piate Aka, 1,000 separata Piate Akama, international form a tie, Toachinamio, Mahopene, Goye Miamamune, Miamamu Sore the Bodiaga, Umata town not house, so ye, Goye no god, Trate a dime bono, Sanigo, a shima tame, Comma now my piame, Ubama. The thing not down quest or ye, the thing at Draga go mata piame, and Nasanga Draga go mata piame, Georgina go luchine go ma former time you. Yachine go yet no god, twilight there go ma posam you, those are chow days away, those are chow go mata piame, and I don't sit down go yas way, as a ship go mata piame, Alamu piachine, diche, lolumia bula. VBA Godini Yia de la Balumio Lolo Yamale so be up made her to Lady Shibare. Erod Pa PBA Male Dosea Malobu Pa Fashion Male Dosea Malobu Tichero Bali Piaupi Layo Mele so ye Tichero ye computer machine a chain day and die former Lego chain like dane international comma former style ngani bidoma chero logine former style ပြောင်းသွားလိမ့်မယ်ဟုတ်ပြီနော်ဒီ chero logine former style ကကြတော့သူက India former style မျိုးသုံးပေးရမှာ Excel ကသုံးထားတဲ့ comma style international format style ကကြတော့ English United States format ကိုသုံးထားတဲ့အတွက်ကြောင့်မလို့ comma ဖြတ်တဲ့အခါမှာကဏ္ဍသုံးလုံးတစ်ဖြတ်ဖြတ်တာဟုတ်ပြီဘယ်လိုမျိုးချိန်လို့ရမလဲလွယ်ပါတယ်ချိန်ကျင်နေဆိုရင်ကိုယ့်ရဲ့ computer ထဲမှာဘာလုပ်ပေးရမလဲဆိုရင် logo ရဲ့အားရဲ့ run box ကနေပြီးတော့ date and time ကိုတွားပေးရမှာဖြစ်ပါတယ်ပထမဦးဆုံး logo ရဲ့အားရဲ့ကိုနှိပ်ပေးပါတနည်းအားဖြင့်ဆိုရင် window ရဲ့ setting ထဲကနေတွားပြီးတော့ချိန်ပေးရမှာเนาะမ window ရဲ့ setting ထဲကိုသုံးပါဒါက window 7 လဲအတူတူပဲ window 10 လဲအတူတူပဲ window 11 လဲအတူတူပဲ setting ထဲကိုတွား setting ထဲကနေပြီးတော့မှတချို့တို့ဘယ်ကိုတွားမလဲဆိုလို့ရှိရင်ဒီမှာ system တို့ device တို့ sorry setting မဟုတ်ဘူးတချို့ control panel ထဲကိုတွားရမှာเนาะ control panel ကိုတွားဖို့အတွက်ဆိုရင် logo ရဲ့ R ရဲ့ကိုတွဲနှိပ်ပါ logo R ဟုတ်ပြီเนาะပြီးသွားရင်မမတချို့က logo ဆိုသိချင်မှသိမှာအဲ့တော့ဒီချက် key လေးပြပေးမယ်เนาะဒီ key လေးเนาะ logo ရဲ့ R ရဲ့ဒါလေးကိုတွဲနှိပ်ခိုင်းတာเนาะ logo R ကိုနှိပ်လိုက်တယ်ဆိုရင်ဒီမှာ run box လေးကြာလာလိမ့်မယ်အဲ့ဒီ run box လေးထဲမှာ control လို့ရိုက်ပေးပါပြီးရင် OK လေးနှိပ်လိုက်ပါ OK နှိပ်လိုက်ရင်ဒီမှာရွေးချယ်လို့ရတဲ့ box လေးကြာလာလိမ့်မယ်အဲ့ဒီထဲမှာတချို့ရွေးပေးရမယ့်ပုံစံက date and time ကိုတွားပြီးတော့ရွေးနှိပ်ပေးပါဒီမှာ date and time ဒါလေးကိုတစ်ချက်နှိပ်ပြီးတော့ရင်ဒီမှာ change date and time ဆိုတာရှိပါတယ် change date and time လေးကိုတစ်ချက်နှိပ်ပါပြီးရင် change calendar setting ကိုတစ်ချက်နှိပ်ပါပြီးရင်တော့ဒီမှာ format ဆိုတာရှိတယ် format ထဲကဒီအောက်မှာ format ကိုပြန်သွားအဲ့ဒီမှာ English India ဖြစ်ရမယ် English United States ဖြစ်နေတယ် United Kingdom ဖြစ်နေတယ်ဆိုရင်ကျတို့လိုချင်တဲ့ comma မရဘူးเนาะအဲ့တော့ဒီမှာ English India ကိုသွား sorry ဒီမှာတစ်ချက်ရွေးပုံမှန်ကကျတို့ရဲ့ပုံစံကဒီမှာ match window display language သူ recommend ပေးထားတာက English United States ကို recommend ပေးထားကျတို့က comma ကိုကိုလိုချင်တယ်လို့ချိန်ကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ English United States ကိုသုံးပေးရမှာ sorry India ကိုသုံးပေးရမှာเนาะလိုက်ရှာပါ English ကအများကြီးရှိတယ် A to Z လိုက်ရှာရမှာဖြစ်ပါတယ် India ဒီမှာเนาะ India ဆိုတာလေးကိုတစ်ချက်နှိပ်လိုက်နှိပ်ပြီးသွားရင် okay နှိပ်လိုက်ပါokay မနှိပ်သေးခင်ကျတို့နောက်ထပ်ဘယ်ကိုသွားရအောင်မလဲဆိုရင်ဒီထဲမှာ administrative ထဲမှာ copy system locate ဆိုတာရှိတယ်เนาะတချို့ကကြတော့ဒီဘေးမှာformat ရဲ့ location ရဲ့ administrative ရဲ့ဆိုပြီးတော့၃ခုပါတယ်တခြားရဲ့ဆက်မှာကြတော့
format နဲ့ administrative နှစ်ခုပဲပါနေတာဖြစ်တဲ့အတွက်ဒီထဲကနေ location မှာ India ကိုထည့်ရွေးပေးရအောင်ပါနော်ဒါလေးနော် locate ကိုသွားမယ် sorry current system ဒီနေရာလေးမှာ English India ကိုရွေးပါ India ပဲဖြည့်ရပါမယ်ပြီးမှ okay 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 နှိပ်ပါပြီးချက်ချစ်ကပိတ်ပါကိုယ့်ရဲ့ Excel ထဲမှာရိုက်ထည့်လို့ရပြီ2000ခွဲဒီလေးရိုက်ထည့်မယ် select မှတ် comma style လေးချလိုက်တာနဲ့ teacher တို့လိုချင်တဲ့ပုံစံဖြတ်တာကိုတွေ့ရလိမ့်မယ်တကယ်လို့မဟုတ်ဘူး teacher ကျွန်တော်တို့ကဒီနေရာလေးမှာUnited States format ပြောင်းချင်တယ်ဆိုရင်ခုနကသွားတဲ့အဆင့်အတိုင်းပဲ India နေရာမှာ United States ပြောင်းပေးလိုက်ရုံပဲဟုတ်ပြီနော်အဲ့တော့ဒါလေးကိုနားလည်မယ်လို့ထင်ပါတယ်ဒါလေးကညီမလေးတယောက်မေးထားတဲ့သင်ခန်းစာလေးဖြစ်ပါတယ်အဲ့ဒီညီမလေးလည်းရတယ်လို့တခြားသူလေးတွေလည်းကိုယ့်ရဲ့ Excel ထဲမှာဒီလိုမျိုးပြောင်းပြီးတော့သုံးချင်တယ်ဆိုရင်ပြောင်းလို့ရပါတယ်ဒီသင်ခန်းစာလေးက teacher တို့ update လုပ်တဲ့ intermediate professional Excel course တွေကသင်ခန်းစာလေးတစ်ခုကို share လုပ်ပေးရခြင်းဖြစ်ပါတယ်အဲ့ဒီ course လေးကကျတို့တင်တန်းမှာမကြခင်ဖွင့်လှစ်တော့မှာဖြစ်ပါတယ်အသေးစိတ်သိချင်တယ်ဆိုရင်တော့ page မှာလာရောက်ပြီးတော့မေးမြန်းနိုင်ပါတယ်ကျေးဇူးတင်ပါတယ်နောက်ထပ်ဒီ course တွေကနေပြီးတော့မှ sharing တွေလုပ်ပေးတော့ပါအောင်မယ်မင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ပါစေရှင်